ဆရာနာတင်ပြီးနလခွဲအကြာဧပြီလ16ရက်နေ့မဟာဒကျန်အတက်နေ့မှာပြောင်းစလွတ်တော်ကုစားပြုကော်မတီစီအာပီအက်ကမြို့သားညီညွတ်ရေးအစိုးရအန်ယူဂျီကိုဖွဲ့စည်းကြေညာလိုက်ပါပြီ။ဝန်ကြီးဌာနစတခုနဲ့ဖွဲ့စည်းလိုက်တဲ့မြို့သားညီညွတ်ရေးအစိုးရအဖွဲ့မှာ2018ခုနှစ်ဖွဲ့စည်းလိုက်တဲ့အစိုးရပေါ်ထောက်ခံကြောင်းနဲ့ ပူပေါင်းဆောင်ရွက်သွားမယ့်အကြောင်းကိုနိုင်ငံတကာကထူးသဖြင့်နောက်နိုင်ငံကြီးတချို့ကလည်းလာမယ့်ရက်ပိုင်းအတွင်းမှာကြေညာဖို့ရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှပြည်ထောင်စုနဲ့လာဟောက်ကဝန်ကြီးအဖြစ်တာဝန်ယူထားတဲ့ဦးလွင်ကိုလက်ကမြန်မာနိုင်ငံကိုပြောပါရစေ။ကျွန်တော်တို့ဒီဂျာကာလာဒီအက်တင်းမင်းနစ္စတာဒီအနေနဲ့တာဝန်ယူဆောင်ရွက်နေတဲ့အချိန်မှာပဲအီယူနဲ့ဒီကု
Democracy ပြီးတော်စုကိုသူကကာကွယ်ဆောင်ရှောက်ပေးရတယ်အဲ့တော့ဒီပြည်သူ့ကာကွယ်ရေးတပ်မတော်ဟာလည်းတကယ်ကျွန်တော်တို့ပရော်ဖက်ရှင်နယ်တပ်မတော်တရားဖြစ်အောင်ကျွန်တော်တို့တည်ဆောက်သွားမှာပါအဲ့တော့အခြေခံအဖြစ်တော့ဒါကျွန်တော်တို့ပြည်သူကိုကာကွယ်ဆောင်ရှောက်မှုပြုရမယ်ပြီးရင်ကျွန်တော်တို့အခုကျွန်တော်တီထောင်ကြမဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကိုသူကကာကွယ်ဆောင်ရှောက်ပေးရတယ်အဲ့တော့ဒီနို
ဒီချိန်မှာတော့ဒီပြည်သူ့ကာကွယ်ရေးတပ်မတော်ဟာဖက်ဒရယ်ပြည်ထောင်စုတပ်မတော်ရဲ့အစိပ်ပိုင်းတစ်ခုဖြစ်လာဖို့ရှိပါလိမ့်မယ် Federal Democracy ပြည်ထောင်စုကြီးပေါ်ပေါက်ရေးလို့ရေးလို့ရေးမြို့သားညီညွတ်ရေးအစိုးရအဖွဲ့ရဲ့ဖက်ဒရယ်ပြည်ထောင်စုရေးရဝန်ကြီးဖြစ်တောင်းယူထားတဲ့ချင်းတိုင်းသားဒေါက်တာဆလိုင်းလျံမုံကလည်းဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ထောင်နိုင်မယ်လို့အပြည့်အဝယုံကြည်ကြောင်းနဲ့ ตู้เนเน่ไล่ตายยันตาเลนกายอภเวสีอาลงเนี่ยญีหน่ายซ้อมเยต้อมเมอจองกูกูโลရှင်းပြပါတယ်အဲ့ကြောင့်ကျွန်တော်တို့အနေနဲ့ဒီတိုင်းပြည်မှာဒီပြည်ထောင်စုထဲမှာကျွန်တော်တို့တိုင်းရင်းသားတွေနဲ့ဘီမမာရှိတဲ့ဗမာလူထုတရလုံတလောက်သွေးစီငင်ဝတ်တဲ့အနေအထားမျိုးတစ်ခါမှမရှိဘူးပါဘူးအဲ့ဒီအတွက်ကြောင့်ဒီသွေးစီငင်ဝတ်ကြီးနဲ့ကျွန်တော်တို့ပင်လုံးညီလာခံမှာမဟုတ်ချော့အောင်နဲ့ကျွန်တော
ပြီးတော့ကျွန်တော်အပြီးဝတ်ယုံကြည်ပါတယ်ဒီယုံကြည်ချက်အတိုင်းပဲကျွန်တော်တို့တိုင်းရင်းသားတွေတမကပဲနဲ့ဒီအရေးဟာတနိုင်ငံလုံးအရေးပြီးထောင်စုတစ်ခွန်းလုံးရဲ့အရေးဖြစ်တဲ့အတွက်ပြီးသူလူထုတရားလုံးနဲ့ကျွန်တော်တို့တိုင်းရင်းသားအားလုံးလက်တွဲပြီးတော့ဒီဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီပြီးထောင်စုထူထောင်ရေးကိုလုံးဝဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်အပြီးဝတ်ယုံကြည်ပါတယ်
mình ở lâu cũng lâu này.
စစ်တပ်ရဲ့ရရဲ့ဆက်ဆက်တပြတ်မှုတွေကြောင့်လက်ရှိအချိန်ထိပြည်သူလူထုခုနှစ်ယောက်ကျော်အသက်ပေးခဲ့ရပါတယ်ပစ္စံမှုအလွန်များတဲ့ຫນွေဥတော်လန်ရေးဟာအားလုံးရဲ့ညီညွတ်မှုအင်အားနဲ့မဝေးတော့တဲ့ကာလမှာအရေးတော်ပုံအောင်ရမယ်လို့မြို့သားညီညွတ်ရေးဆိုရရဲ့ဝန်ကြီးတူဖြစ်သူဒေါက်တာဝင်းမြတ်အေးကပြောပါတယ်ကျွန်တော်တို့ဟာဒီအဓိကအဖြစ်အောင်ကိုအောင်မြင်ရမယ်နော်အောင်မြင်ရမယ်
တဲ့အခြေအနေတွေကကျွန်တော်တို့တကယ်ကိုယက်တီချက်ခိုင်မာပြီးတော့အားလုံးရဲ့ညီညွတ်မှုအင်အားနဲ့တွားတာဖြစ်တဲ့အတွက်ကြောင့်ဒီညီညွတ်မှုအင်အားကိုဘယ်သူမှဖြိုဖျက်လို့မရနိုင်ပါဘူးဒီညီညွတ်မှုတိုင်းဆက်လက်တွားနေဖို့ကျွန်တော်တို့လိုအပ်ပါတယ်အရင်တုန်းကမနှိစက်တာတွေကကျွန်တော်တို့နှိစက်မှုတွေကတေချာပေါက်တွေးနေရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုကျွန်တော်တို့လူချင်းဝေးနေပြီမဲ့ကျွန်တော်နှလုံးသားချင်းအမြဲတမ်းနှိစက်နေတယ်အမြဲတမ်းတွေးဆုံနေတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အောင်းလို့အောင်းအောင်မှဖြစ်ပါတယ်ဒါကြောင့်ကာလအပိုင်းခြားအဖြစ်လဲကျွန်တော်တို့အနေနဲ့ဒါဟာမဝေးတော့ဘူးအေးတော့ပုံအောင်တော့မယ်လို့ကျွန်တော်အနေနဲ့ပြောလိုပါတယ်နှစ်ပေါင်းများစွာအမြင့်တွင်နေတဲ့အာနာရှင်စနစ်ကိုအမြင့်ကနေကျွတ်အောင်ဆွဲနှုတ်ရမှာဖြစ်တာကြောင့်ခက်ခဲကြံတန်းပင်ပန်းနိုင်ကြောင်းမြို့သားညီညွတ်ရေးအတိုင်ပင်ကောင်စီကိုစားဦးမင်းကိုနိုင်ကပြောကြားခဲ့ပါတယ်ကျွန်တော်တို့အမတန်ခက်ခဲကြံတန်းပင်ပန်းပါလေဘာဖြစ်လို့လဲမေးပါဒီတစ်ခါတော့ကျွန်တော်တို့အမြင့်ကပါအောင်ကျွန်တော်တို့အားလုံးဆွဲနှုတ်ကြတာဟုတ်ပင်ပန်းပြီပေါ့ကြမ်းတမ်းပြီပေါ့ပိစက်မှုတွေများပြီပေါ့အမြင့်ပြတ်ကျွန်တော်တို့စူးစမ်းကြတာဟုတ်အမျိုးသားညီညွတ်ရေးအစိုးရကိုတောင်းတောင်းဖြားပြအားပေးကြဖို့လိုပါတယ်ကဘာကြီးနဲ့ချိတ်ဆက်ပြီးတော့အဆက်ပြီးတော့အလုံးလုံးကြပါမယ်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှကရင်တိုင်းဒေသမန်ဝင်းခိုင်တန်းကဝန်ကြီးချုပ်ကချင်တိုင်းဒေသဒူဝါလရှိလကဒုသမရချင်းတိုင်းဒေသဒေါက်တာဆဆာကအပြည့်ပြည့်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးနဲ့နောက်ထပ်ကချင်တိုင်းသားတဦးဖြစ်တဲ့ဒေါက်တာဒုခောင်ကတန်ဇာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဖြစ်တာဝန်ယူထားသလိုဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒေါန်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့နိုင်ငံတော်သမ္မတအဖြစ်ဘူလာတာဝန်တွေပြန်လည်ပေးအပ်ထားပါတယ်ခင်ဗျာ